္ဂလာပါ Sweet Japan ni online class ကနေပြီးတော့ကြိုဆိုပါရနော်ဒီနေ့မှာကတော့ training visa နဲ့တခုတဲကီနိုဗီဇာနဲ့ပေါ့နော်တို့နှစ်ခုကဘာတွေကွာခြားတယ်လဲပေါ့နော်ကျောင်းသားတွေဘာနဲ့တွိုင်းကောင်းလဲပေါ့နော်စဉ်းစားလို့ရအောင်တို့နှစ်ခုရဲ့ကွာခြားချက်လေးတွေကိုရှင်းပြီးတော့မှပေါ့နော်ပြောပြပေးသွားပါမယ်အရင်ဦးဆုံးအနေနဲ့ training visa ပြီးရင်တခုတဲဗီဇာအဲ့ဒါလေးကိုအရင်ဆုံးအကြမ်းရင်းလေးပေါ့နော်တစ်ချက်ရှင်းပြပေးပါမယ်အဲ့တော့ training visa နဲ့တွားခြင်းတဲ့သူတွေကပေါ့နော်အရင်ဦးဆုံးမလုပ်ကြတလဲပေါ့နော်အဲ့တော့ training visa နဲ့တွားမယ်ဆိုရင်အရင်ဆုံးဂျပန်စာတက်ရမှာဖြစ်ပါတယ်နေ့တော့ဂျပန်စာတက်တဲ့ခါကျရင်တော့ training visa နဲ့တွားခြင်းတဲ့သူတော်တော်များများကတော့ agency ကျောင်းမှတစ်ခါတည်း training class ကိုဝင် join ပြီးတော့တက်လိုက်တဲ့အကြောင်းသားကများပါတယ်အဲ့တော့စဉ်းစားလို့ training class ကိုတက်ပြီးရင်အဲ့ဒီအကြောင်းကအလုပ်ခေါ်စာမှာ interview ဖြေကြည့်မအောင်ရင်တော့ထပ်ဖြေရမှာပေါ့เนาะအောင်သွားတယ်ဆိုလို့ရှိရင်ကတော့အလုပ်သွားလို့ရတယ်ပေါ့เนาะအဲ့တော့တခါတည်း agency အကြောင်းမှာတခါတည်းတက်ပြီးတော့တခါတည်း training class နဲ့သွားကြတာများတယ်ပေါ့เนาะအဲ့ဆင်းမ agency အကြောင်းမှာမတက်ရင်ကောမတက်ရင်လည်းရပါတယ် agency အကြောင်းမှာမတက်ဖဲနဲ့တို့ကြော်ညာပေါ့เนาะစဉ်းစားလို့ Facebook မှာဆိုအလုပ်ခေါ်စာတွေရှိရတယ်เนาะ training visa အလုပ်ခေါ်ပါတယ်ပေါ့เนาะအလုပ်လျှောက်လို့ရပါတယ်ဆိုတော့အလုပ်ခေါ်စာကိုကြည့်ပြီးတော့မှကိုက fountain ပြီးတော့ပေါ့เนาะလျှောက်ပြီးတော့မှ interview ဖြေလဲရပါတယ်အဲ့တော့အပြင်ကနေပေါ့เนาะအလုပ်ခေါ်စာကိုကြည့်ပြီးဖြေလဲရတယ်အဓိကတော့အပြင်ကလျှောက်မယ်ဆိုရင်တော့ F5 N4 အောင်လက်မဲ့တောင်းပါတယ်အထူးသဖြင့် N4 အောင်လက်မဲ့တောင်းတာညားပါတယ်အဲ့တော့ N4 အောင်ထားတဲ့အကြောင်းသားတွေဆိုလို့ရှင်ကတော့အလုပ်ပေါ့เนาะအလုပ်ခေါ်စာကိုကြည့်ပြီးတော့မှရှောက်လို့ရပါတယ်ဒါပေမဲ့လည်းများသောအားဖြင့်တော့ training နဲ့သွားမယ်ဆိုရင်ကတော့ agency အကြောင်းမှာတစ်ခါလေတက်လိုက်ကြတဲ့သူတွေကတော့များတာပေါ့เนาะဒါကတော့ training visa အဲ့တော့ဆိုရင်တခုတဲကီနို visa ကရောစစ်စစ်လို့မြန်မာလို့ဆိုရင်တော့အထူးကျွမ်းကျင်လုပ်သား visa လို့ခေါ်ကြတာပေါ့เนาะအဲ့တော့အဲ့ visa ကတော့မြန်မာတက်တက်ရပါတယ် agency အကြောင်းမှာပဲတက်တက်ဒါမှမဟုတ်ရင်ကိုယ့်ကိုအပြစ်မှာပဲတက်တက်အဓိကအရေးကြီးတာကတော့ N4 on limit JLPT မရမှာပေါ့เนาะ JLPT N4 on limit ဒါမှမဟုတ်ရင် JFT စာမွေးဝဲရဲ့ဒုတိယအဆင့် A2 ဆိုတဲ့ on limit ပေါ့เนาะအဲ့တော့စသီလို့ N4 လည်းရတယ် A2 လည်းရတယ်ပေါ့เนาะဘယ်ဟာဖြစ်ဖြစ်နှစ်ခုလည်းရတစ်ခုပေါ့เนาะအဓိကတော့ဂျပန်စာအရေးချင်းစေစာမွေးဝဲ on limit ရှိကိုရှိမှရပါမယ်ဒုတိယတစ်ခုကတော့ဆီယမတို့အထူးကျွမ်းကျင်ဆိုတဲ့ဒီဗီဇာနဲ့သွားမယ်ဆိုလို့ရှိရင်ကျွမ်းကျင်စာမွေးပွဲဝင်ဖြေရပါတယ်အဲ့ဒါတော့ဆီယမတို့ပေါ့နော် Facebook မှာတခုတဲကီနိုအိဇန်လို့ပေါ့နော်ကျွမ်းကျင်စာမွေးပွဲလို့ရိုက်ထည့်လိုက်ရင်တော့ထွက်လာမှာပါ fountain ပြီးတော့မှစစ်စစ်တို့စာမွေးဖြေရတာပါအဲ့ဒီခါကျတော့စစ်စစ်တို့အဲ့ဒီအထူးကျွမ်းကျင်စာမွေးပွဲရဲ့အောင်လက်မဲ့လိုအပ်ပါတယ်အဲ့တော့နှစ်ခုလိုတာပေါ့နော်အဲ့တော့ agency အကြောင်းမှာပဲတက်တက်အပြင်မှာပဲတက်တက် N4 အောင်လက်မဲ့ရဲ့အထူးကျွမ်းကျင်ဆောင်ပွဲအောင်လက်မဲ့ရဲ့အောင်လက်မဲ့နှစ်ခုရှိတယ်ဆိုရင်ကတော့တခုတည်းရတော့စင်စီတို့ပေါ့နော် Facebook မှာအလုပ်ခေါ်တာကြီးအများကြီးရှိတဲ့အတွက်ကြောင့်ကိုကြိုက်တဲ့ agency နဲ့ချိတ်ပြီးတော့မေးပြီးတော့ရှောက်လို့ရပါတယ်နဲ့ဒါတော့တခုတည်းကီနို visa ပေါ့နော်သူကတော့အလုပ်ခေါ်စာကြီးများတယ်ပေါ့နော်အဲ့တော့တို့နှစ်ခုကဘာကွာတလဲဆိုတော့အရင်ဆုံးရှင်းပြပေးပါမယ်အဲ့တော့ training visa တော့အလုပ်ကတော့အမျိုးအစားအစုံရှိတယ်အဲ့တော့အလုပ်ခေါ်စာမှာသူကဘာအမျိုးအစားလဲတခါလေးရေးထားတယ်ပေါ့နော်ကိုလုပ်ချင်တဲ့အမျိုးအစားတခါလေးလုပ်လို့ရတယ် training ကတို့ခုတဲ့အထူးကျွမ်းကျင်လုပ်သား visa ကြတော့အလုပ်အမျိုးအစား14မျိုးပဲရှိပါတယ်အဲ့ဒီ14မျိုးတွေကကိုသွားခြင်းနဲ့အလုပ်ကိုရွေးရတယ်ရွေးပြီးဥပမာဘိုးဘွားဆောင်ရှောက်ရေးနဲ့သွားခြင်းတယ်အဲ့ဒါဆိုရင်စစ်စစ်တို့ကျွမ်းကျင်ဆောင်မွေးဝဲဆိုတာရှိတယ်ကျွမ်းကျင်ဆောင်မွေးဝဲမှာအဲ့14မျိုးရှိတယ်ပေါ့နော်အဲ့တော့ကျွမ်းကျင်ဆောင်မွေးဝဲတွေကဘိုးဘွားဆောင်ရှောက်ရေးနဲ့ပတ်သက်တဲ့ဆောင်မွေးဝဲကိုဖြေပြီးတော့အောင်လက်မှတ်ကိုယူရတာပေါ့နော်အဲ့ဒါဆိုရင်14မျိုးလုံးဆောင်မွေးဝဲရှိလားဆိုတော့ရှိပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာ14ခုလုံးတော့မကျင်းပပေးပါဘူးမြန်မာနိုင်ငံမှာကျင်းပပေးတဲ့ဆောင်မွေးဝဲက3ခုပဲရှိပါတယ်အဲ့တော့ဘိုးဘွားဆောင်ရှောက်ရေးနဲ့ပတ်သက်တဲ့ကျွမ်းကျင်ဆောင်မွေးဝဲရဲ့ပြင်စင်တွေတို့စားတောက်ကုန်ပေါ့နော်ဝင်ဆောင်မှုနဲ့ဝင်ဆောင်မှုဆောင်မွေးပွဲရဲ့စားတောက်ကုန်နဲ့တွားလို့ရတယ်ပေါ့နော်နောက်ဆုံးမိတစ်ခုကတော့စိုက်ပျိုးရေးနဲ့ပတ်သက်တဲ့ကျွမ်းကျင်ဆောင်မွေးပွဲရဲ့မြန်မာနိုင်ငံမှာတော့အဲ3မျိုးပဲစစ်ပေးတယ်ပေါ့နော်တခြားဟာတွေဖြည့်ခြင်းနေဆိုရင်ကတော့ထိုင်းတို့ဘာလို့မှာတော့တော့ဖြည့်လို့တော့ရတယ်ပေါ့နော်
အဲ့တော့ဒါကတော့အဲ့ဒါဆိုရင်တော့စင်မကျောင်းသားတွေ training ကတော့အလုပ်ဆုံးရှိတယ်တခုတည်းအထူးကျွမ်းကျင်ကတော့လုပ်ငန်းအမျိုးအစား14မျိုးပဲရှိတာဖြစ်ပါတယ်နော်အဲ့တော့ဆရာမတို့ဘာကွာချလဲတစ်ချက်ချင်းစီကြည့်ရအောင်ပထမအဦးဆုံးနေနဲ့ရှောက်ထားနိုင်တဲ့အတူအဲ့တော့ training visa နဲ့ရှောက်မယ်ဆိုရင်ပထမအဦးဆုံးနေနဲ့၈တန်းအောင်ရပါမယ်အဲ့တော့၈တန်းအောင်နေဆိုတဲ့အထောက်အထားလေးရှိရမယ်ပြီးရင်အသက် session နေပြရမယ်ဒီနှစ်ချက်ပါပဲ၃ချက်မြောက်ကတော့တထေးပေါ်မူတည်ရဂျပန်တထေးက N5 အောင်လက်မှတ်ရှိတဲ့သူမှခေါ်ခြင်းနဲ့ဆိုကိုက N5 အောင်လက်မှတ်ယူပေးရမယ်အောင်လက်မှတ်မလိုဘူးလို့ပြောရင်ကတော့မလိုဘူးပေါ့နော်အဲ့လိုမဟုတ်ဖ ೇನೆ F4 အောင်လက်မှတ်ရှိမှအလုပ်ခေါ်ခြင်းနဲ့ဆိုရင် F4 အောင်လက်မှတ်စင်စီတို့ကလိုရတယ်ပေါ့နော်ဟိုဖြည့်ရတယ်ပေါ့နော်အဲ့တော့ training visa ကအောင်လက်မှတ်ကိုတောင်းတဲ့အခါကျရင်တော့ပြရတယ်ပေါ့နော်မတောင်းဘူးဆိုရင်လည်းတော့မလိုဘူးပေါ့နော်အဲ့တော့ဘယ်လေဘယ်မဆိုပြီးတော့ training ကတက်မှတ်ထားတာတော့မရှိပါဘူးတက်မှတ်ထားတာကတော့၈တန်းအောင်ဖို့နဲ့အသက်၁၈နှစ်ပြည့်ဖို့ပဲတက်မှတ်ထားတာပါအဲ့ဒါဆိုရင်စင်စစ်တို့တခုတဲကီနိုအောဆိုဆရာမခုနကပြောရဲဟာအောင်လက်မှတ်နှစ်ခုအဲ့တော့အသက်၁၈နှစ်ပြည့်ဖို့ရေပြီးဆရာမတို့ဂျပန်စာဆောင်မိပွဲJLPD ဒါမှမဟုတ် JFD ပေါ့နော်ဒုတိယလည်းပဲ M4 အောင်လက်မှတ်ရှိဖို့ရေနောက်ဆုံးမိန်အနေနဲ့ကတော့ကျွမ်းကျင်ဆောင်မွေးပွဲအောင်လက်မှတ်ရှိဖို့ရေအဲ့တော့အထူးကျွမ်းကျင်နဲ့သွားကျင်နဲ့ဆိုရင်တော့အောင်လက်မှတ်ရှိဖို့ကအဓိကပါပဲနော်အဲ့ဒါကတော့စစ်စေတို့ဘယ်လိုလူတွေကဘယ်ဗီဇာကိုရှောက်ထားနိုင်တယ်လဲပေါ့နော်အဲ့ဒါပြီးသွားရင်တော့ဆရာမဒုတိယကွာခြားတာတော့နေထိုင်ခွင့်တက်တန်ပေါ့နော်ဗီဇာကဘယ်နှစ်နှစ်ပြီးတာလဲပေါ့ training visa ကပုံမှန်အားဖြင့်ကတော့3နှစ်ပြီးတာပါဒါပေမဲ့ကိုကတထင်းနဲ့ညီလို့ training visa ပေါ့နော်ကိုလုပ်တဲ့ community လုပ်ငန်းရဲ့တထင်းနဲ့ညီလို့အဆင်ပြေတယ်ဆိုရင်တော့နောက်ထပ်2နှစ်သုံးလို့ရပါတယ်အဲ့တော့ training visa နဲ့သွားတဲ့သူတွေက3နှစ်ဒါမှမဟုတ်ရင်5နှစ်ပေါ့နော်အလိုသွားကြတာများပါတယ်တခုတည်း visa ကလည်း5နှစ်ပါပဲနေတော့5နှစ်ပေါ့နော်တခုတဲဗီဇာကတော့ပထမ5နှစ်ကိုကတခုတဲ1ပေါ့နော်1လို့1ကိုလို့ခေါ်ကြတယ်တခုတဲဂီနို1ကိုလို့ခေါ်တယ်ပေါ့နော်အဲ့တော့တခုတဲဂီနိုက5နှစ်ရပါတယ်5နှစ်ပြီးသွားရင်တော့တခုတဲဂီနိုကျွမ်းကျင်လောက်တာနှစ်ကိုဆက်လက်ပြီးတော့ရှောက်ထားလို့ရပါတယ်နေအဲ့တော့ဒါကတော့တခုတဲဂီနိုကတော့ပထမ5နှစ်ပြီးရင်ထပ်ပြီးတော့တခုတဲဂီနိုနံပါတ်1ဆိုပြီးတော့မှ1ပြီးွားရင်1ကိုရှောက်လို့ရပါတယ်အဲ့တော့တခုတဲဂီနိုရဲ့အတချက်ကကြတော့ပထမ5နှစ်ပြီးသွားရင်လေဗီဇာကို1ပြောင်းပြီးတော့မှတခုတဲ1ပြောင်းပြီးတော့မှဗီဇာကိုထပ်ပြီးတော့တသန်းတိုးလို့ရတယ်ပေါ့နော်နီလန်းနေရှိတယ်ပေါ့နော်ဒါပေမဲ့ training က5နှစ်ပြည့်သွားရင်မရတော့ပါဘူးမြန်မာနိုင်ငံပြန်လာရပါတယ်တက်တန်ဆက်တိုးလို့မရတော့ဘူးပေါ့เนาะ training อ่ะအထူးကျွမ်းကျင်อ่ะကြတော့တက်တန်ကိုဆက်ပြီးတော့တိုးလို့ရတယ်အဲ့တော့ဒါကသူ့ရဲ့အတားချက်ပေါ့เนาะပြီးရင်စင်စီတို့လောက်ခလာစာ training ကြတော့လောက်ခလာစာကတခုတဲနဲ့ရှင်တော့နည်းနည်းနည်းတယ်အဲ့တော့ဆရာမအတိကြတော့မဟုတ်ခမန်းကြီးပေါ့เนาะအဲ့တော့ training visa 16တောင်းပေးတာလည်းရှိတယ်18တောင်းပေးတာလည်းရှိတယ်120ပေးတာလည်းရှိတယ်အလုံမျိုးစာနဲ့နေရာပေါ်တော့မူတည်တာပေါ့เนาะဒါကတော့ training ခက်မှန်းချီပေးတဲ့ဟိုဂျပန်ပတ်စံเนาะယန်းနဲ့ပြောတာပါယန်း16,000ယန်း18,000မြန်မာငွေမဟုတ်ပါဘူးเนาะယန်း120ဆိုပြီးတော့ပေးလိပေးထားရှိပါတယ်တခုတည်းကတော့ training နဲ့ရှင်ပို့များပါတယ်ပုံမှန်အဖြစ်ကတော့22,000 24,000ဆိုပြီးတော့ပေးလိပေးထားရှိတယ်အဲ့ဒါကိုမှ M4 မဟုတ်ခဲနဲ့N3D ဘာတွေအောင်ရတူဆိုရင်ပို့ပြီးတိုးပေးပါတယ်25,000ကနေ28,000ကြာအထိပေါ့နော် N3 အောင်ရတူတွေဆိုရင်တခုတဲကပို့ပြီးတော့မှတိုးပြီးတော့မှပေးတယ်အဲ့တော့ training နဲ့တခုတဲနဲ့ရှင်တော့တခုတဲကလာစားပုံများတယ်ပေါ့နော်ပြီးရင်နောက်တစ်ချက်ကတော့အလုပ်ပြောင်းလို့ရသလားပေါ့နော်အဲ့တော့ training visa ကအလုပ်ပြောင်းလို့မရပါဘူးကိုကဒီစက်ယုံမှာလုပ်မယ်လို့စာချုပ်ချုပ်ပြီးတော့မှ5နှစ်ပေါ့နော်လုပ်မယ်လို့စာချုပ်ချုပ်ထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဆက်ယုံမှဒီနားလေးကတော့ပင်မန်းလို့ဌာနပြောင်းတာလောက်တော့ရမယ်ဒါပေမဲ့တခြားဆက်ယုံပြောင်းတာမျိုးတော့မရပါဘူးအဲ့တော့ training visa ကအ
အလုပ်ပြောင်းလို့မရဘူးပေါ့နော်အဲ့ဒီတော့တခုတည်းဗီဇာကြတော့အလုပ်ပြောင်းလို့ရပါတယ်အဲ့တော့ तू ကအမျိုးအစားတူတဲ့အလုပ်ဆိုရင်ပြောင်းလို့ရတယ်ပေါ့ဥမာဖြင့်ကိုကဟိုအိုဆာကာမြို့မှာစားတောက်ကုန်ဝန်ဆောင်မှုနဲ့အလုပ်လုပ်တယ်ပေါ့နော်အဲ့တော့အလုပ်လုပ်တာနေတိုချိုဘက်မှာကပို့ပြီးတော့လုခလာစာများတယ်တိုချိုဘက်မှာပြောင်းလုပ်ချင်တယ်ရတယ်စားတောက်ကုန်လုပ်ငန်းမှာအမျိုးအစားတူတာဖြစ်တဲ့အတွက်ကြောင့်အမျိုးအစားတူတယ်ဆိုရင်တခြားလုပ်ငန်းကိုအလုပ်ပြောင်းလို့ရပါတယ်ဒါကတော့တခုတည်းပြီးစားပေါ့နော်နောက်ဆုံးမိကတော့ဒီအလုပ်ကနေပြီးတော့မှကျောင်းသားဗီဇာပြောင်းလို့ရလားပေါ့เนาะကျောင်းဆက်တက်လို့ရသလားပေါ့အမြင်များကြတယ်အဲ့ဒီတော့ training ဗီဇာကပြောင်းလို့မရဘူးလို့တော့ပေါ့เนาะဂျပန်လာဝကကဥပဒေမှာတော့မပြောထားဘူးပေါ့เนาะဒါပေမဲ့လေ training ဗီဇာလုပ်ပြီးမှကျောင်းသားပြောင်းတာကရှောက်ရခတ်ပါတယ်အဲ့တော့ training visa ကနေကျောင်းသားပြောင်းမှတော့မလွယ်ဘူးပေါ့เนาะတော်တော်လေး哦ဒါပေမဲ့တခုတည်း visa ဆိုရင်တော့ရပါတယ်เนาะအဲ့တော့တခုတည်း visa နဲ့သွားတယ်တနည်းလောက်လုပ်ပြီးသွားတဲ့ခါကျမှကိုယ်မှာစာရွက်စာတမ်းနေအချက်လက်တွေအပြည့်စုံရှိတယ်ဆိုလို့ရှိရင်ကတော့တခုတည်းလုပ်ပြီးရနဲ့တခုတည်းလုပ်နေရင်းနဲ့ပဲပေါ့เนาะကျောင်းသား visa ပြောင်းလို့လည်းရပါတယ်ဂျပန်မှာပဲပြောင်းခြင်းလည်းပြောင်းလို့ရပါတယ်เนาะဒါကတော့သူတို့နှစ်ခုရဲ့ဆီမှာခွာခြားချက်လေးတွေကိုရှင်းပြပေးသွားတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျောင်းသားတွေကပေါ့နော်အဲ့တော့ဘယ်ဗီဇာနဲ့သွားရင်ကောင်းလဲပေါ့နော်ရွေးချယ်လို့ရမယ်လို့ထင်ပါတယ်အဲ့တော့ဆီမကိုတော့ဘယ်အေဂျင်စီကပိုကောင်းလဲဆိုတော့ဆီမလည်းပေါ့နော်အေဂျင်စီရဲ့စာပစ်ချေးတွေပေါ့နော်အေဂျင်စီကတွေကဘယ်လောက်ပေးရလဲကျောင်းနေကဘယ်လိုกว่าလဲဆိုတာကိုလည်းဆီမကအသေးစိတ်မသိတဲ့အတွက်ကြောင့်ဘယ်အေဂျင်စီကပိုကောင်းလဲဆိုတာတော့ဆီမလည်းမသိဘူးပေါ့နော်ပြီးရင်ဆီမအေဂျင်စီနဲ့ချိန်ပေးလားဆိုတော့မချိန်ပေးပါဘူးနော်ဒါပေမဲ့လည်းဒီပေါ့နော်အလုံးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကြောင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်တည်ကျင်တဲ့အကြောင်းအရာတွေရှိတယ်ဆိုရင်တော့ comment box မှာအလုံးမီးလို့ရပါတယ်เนาะဒီနေ့ကတော့ဒီလောက်ပါပဲเนาะခေါ်ပါအာရီဂါတိုဂူဇိုင်းမာရှိတာမတ်တာနဲ